الشيطان الرحمن الرحيم الحمد لله الذي هدانا لهذا وما كنا لنهتدي أن هدانا الله وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا محمد عبد الله ورسوله ونبيه ونبيه وصفيه ووليه ونجيه وردي وخيرته خلق كله اللهم صل وسلم وبارك على محمد صلى الله عليه وسلم الذي أرشد علينا ودلنا علينا الذي أرشدنا إليك ودل عليك وهدانا إليك نشهد بين يديك أنه بلغ الرسالة وأدى الأمانة ونصح أمه وجاهد في الله حق جهاده صلى الله على سيدنا محمد وعلى آله وصحبه وأزواجه وذرياته صلاة سلاما دائمين ممتدين متلازمين إلى يوم الدين تسليما كثيرا سبحانك لا علم لنا إلا ما علمتنا إنك أنت العليم الحكيم اللهم انفعنا بما علمتنا وعلمنا ما ينفعنا اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه أما بعد سلام الله عليكم ورحمة الله وبركاته Yodele za cheki miano atoluji mebamia Islam badawini ko monoma mia ne tagwa ala dungere tudo maune tumai along poma Allah shine ya rahmat to barakat to ne nyin chanda ya mu cha yaw pa si so pi ro sumun kaung sa ne di taman dumya sallallahu alaihi tanon do ye jesu shin nabawa jesu shin rasulullah sallallahu alaihi wasallam a chang ko chano do sat pi roဆွေးနွေးနေတာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကဘာပြောခဲ့လဲဆိုတော့ဆလ္လာလာဟူအလိုင်ဟီဝါဆလမ်ကဘယ်ကနေအလ္လာဟ်ရှင်မြတ်ကဘု து ရွေးလိုက်လဲဆိုတော့ကိုရိရှ်ကိုရွေးလိုက်တယ်ကိုရိရှ်ကအမြင့်မြတ်ဆုံးတဲ့မှာအရဗ်တွေထဲမှာအမြင့်မြတ်ဆုံးမှာပါတယ်အဲ့ဒီနောက်မှာကျွန်တော်ပြောအတိတ်ပဲဘာလဲဟလာကိုရိရှ်ကဘယ်လိုလဲဆိုတာပြောပြီးပြီဒီနေ့ကျွန်တော်ဘာပြောချင်လဲဆိုကိုရိရှ်ရဲ့အထက်ထဲမှာနောက်တစ်ယောက်အကြောင်းပြောရမယ်အဲ့ဒီတစ်ယောက်ကသူ့နာမည်ကအဲ့ဒီပုဂ္ဂိုလ်ကအမတန်မှကြီးကျယ်တဲ့ position ကိုရောက်သွားတယ်သူကအမတန်မှအရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်တယ်မက္ကာရဲ့history ကိုကြည့်မယ်ဆိုလို့ရှိရင်သူကဘာလဲဆိုရင်ခူစိန်ကကျွန်တော်ပြောပြမယ်ခဏလေးစပ်လို့ခူစိန်နဲ့တမန်တော်မြတ်နဲ့ဘယ်လိုဆက်တွဲလဲဆိုတော့ကျွန်တော်နောက်တော့လာစိန်ကကျွန်တော်ပြောထားပြီးနာမည်ကိုပြန်ပြီးတော့မှတ်ပြီးလို့ရှိရင်ပြောလို့ရခူစိန်ဘယ်လောက်ထိမြင့်လဲဘယ်လောက်အဆင့်မှာရှိလဲဆိုတာကကျွန်တော်တို့သိရမယ်ဟဲ့လားထားပါတော့
ပြီဆိုရင်အခုခဏနားထောင်ကျွန်တော်ပြောတာကိုစိတ်ကအမတမမက္ကာရဲ့ history မှာအမတမအရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့ဝင်ခဲ့တယ်သူအစစ်နာမည်အစစ်ကတချို့ကဘာပြောလဲဆိုတော့သူနာမည်အစစ်ကဇိတ်လို့ခေါ်တယ်ဆိုပြောကြတယ်ဟလားကဘယ်လောက်ထိဖြစ်လာလဲဆိုတော့တခါတည်းသူ့ကိုလူတွေကဘယင်တက်မှတ်လိုက်တယ်ဘယင်လိုဖြစ်သွားတယ်လူတွေအားလုံးကသူပြောတဲ့မြတ်ကိုနားထောင်နေသူ့ကိုယိုဒီလေးစားတယ်သူကဘာလုပ်လဲဆိုတော့ကိုစေးကဒီရှိတဲ့မြတ်ကိုရိရှ်တွေအားလုံးပြန့်နေတဲ့ကိုရိရှ်တွေအကုန်နေရာမှာကိုရိရှ်ရဲ့စင်တက်လာတဲ့ဘနုကိုရိရှ်တွေအကုန်နေရာမှာပြန့်နေတယ်သူတို့အားလုံးကိုသူကခေါ်လိုက်တယ်ခေါ်ပြီးတော့ဟလာနောက်တစ်ခါတခြားအတယ်လေသူကအကူညီယူပြီးတော့အားလုံးကိုသူကမက္ကာကိုပြန်ခေါ်လိုက်ပြီးတော့ဟလာသူနဲ့ပေါင်းပြီးတော့ဟလာမက္ကာမှာပုံနေတဲ့ဟလာခူဇာဆိုတဲ့ဘနုခူဇာကိုတိုက်ပြီးတော့ထုတ်ပလိုက်တယ်မက္ကာနေပြီးတော့ဘယ်သူကထုတ်ပလိုက်လဲထုတ်ပလိုက်တယ်အဲ့ဒီနောက်မှာကိုစေးကတခါတဲ့ complete authority တခါတဲ့အပြည့်စုံမက္ကာရဲ့အစုံခေါင်းဆောင်ကြီးဘာမှသူ့ကိုဘယ်သူမှသူ့ခေါင်းဆောင်မှုကိုဘယ်သူမှမငြင်းဆိုကြတော့ဘူးသူကအမတန် powerful leader ဖြစ်သွားတယ်တခါတဲ့ဘယင်သဘောမျိုးဖြစ်သွားတယ်ဟဲ့လားသူကိုမက္ကာတစ်ခုလုံးအနာအကြီးအကောလုံးကယူလေးစားတယ်သူ့ကိုခေါင်းဆောင်ဘယင်နဲ့တတ်မှတ်အလုံးကသဘောတူတယ်သူကမလုပ်လဲဆိုတော့မက္ကာမှာရှိတဲ့သူ့လူတွေကိုကွာတာတွေအုပ်စုတွေဆွဲခွဲပြီးတော့သူတို့တွေကိုfamily တခု Quraysh နောက် family တခု Quraysh နောက် family တခု Quraysh နေရာတွေချမှတ်ပေးလိုက်တယ်မက္ကာမြို့တော်မှာတော့ပြီးတဲ့နောက်ကျတော့အဲ့ဒီနေရာတွေကိုဘာပြောလဲဆိုတော့ဒီနေရာကဟလာကိုရိရှ်ရဲ့မြေပြင်ဒီနေရာကကိုရိရှ်ရဲ့မြေမြတ်မြေကမက္ကာမှာကမြေကဟလာအဲ့လိုမြေပြင်ရှိတယ်တခါတောင်လေးတွေရှိတယ်ဆိုတော့ဒီမြေပြင်ကကိုရိရှ်နဲ့ဆိုင်တယ်ဒီတောင်လေးကကိုရိရှ်နဲ့ဆိုတော့တခါတဲ့အလုံးကိုရိရှ်တွေကိုခွဲပြီးတော့အကုန်နေရာပေးလိုက်တယ်တခါသူကမက္ကာမှာကင်းဖြစ်သွားတဲ့အတွက်ကြောင့်ဘယင်ဖြစ်သွားတဲ့ကြောင့်မို့လို့သူကကာဘာကျောင်းတော်ရဲ့ဟလာကလည်းသူ့လက်ထက်ရောက်သွားတယ်ကာဘာကျောင်းတော်ကလည်းသူ့လက်ထက်မှာသူတခုဘာလုပ်ခဲ့လဲဆိုတော့ तू ကတရားမျှတမှုကိုလိုလားတဲ့အခါကျတော့ तू ကပထမဦးဆုံးခေါ်လဲဆိုတော့ဒါရုလ်နဒဝါဆိုတော့ तू နောက်ပိုင်းကျရင်ကြားရမယ်ဒါရုလ်နဒဝါဆိုတဲ့ဟလာပါလီမန်တဘောမျိုးကို तू ကစောက်လိုက်တယ် तू ကစပြီးထွင်လိုက်တယ်အဲ့ဒီမှာဘာလုပ်လဲဆိုလို့ရှိရင်ဘာပဲပြဿနာဖြစ်ဘာပဲအခက်ခဲဖြစ်အားလုံးအဲ့ဒီမှာဆွေးနွေးတယ်အဲ့ဒီမှာဆုံးဖြတ်တယ်ပြဿနာအားလုံးဟလာရံဖြစ်တာဘာဖြစ်တာအကုန်လုံးရှိသမျှအားအဲ့ဒီမှာတွားပြီးတော့ဒါရုလ်နဒဝါမှာသူတို့ကအားလုံးဆုံးဖြတ်တယ်သူကအဲ့ဒီဒါရုလ်နဒဝါကိုသူကစပြီးတော့ထွင်လိုက်တယ်ဒါကဘာလဲဆိုရင်ကျွန်တော်တို့အခုပြောသလိုပါလီမန်သဘောမျိုးသူကအကြီးဆုံးအဲ့ဒီမှာသူကအကုန်နောက်ဆုံးဆုံးဖြတ်သဘောပေါက်လားနောက်တစ်ခါအဲ့ဒီနေရာကိုဟာလာသူက dress code ပေးထားတယ်သူတရဝင်ရတယ်ဟာလာတောက်ခရတွေဝင်ပြီးလမ်းမှာသွားသူဝစ်လို့မရဘူးအမျိုးသမီးတွေကိုလည်းဝင်မယ်သူတို့ကတေချာကိုလုံးချုံဝစ်ပြီးတော့မှအထဲကိုဝင်ရတယ်ဟဲ့လားသူက dress code လည်းသူကသတ်မှတ်ထားတယ်အဲ့ဒီဒါရုလ်နဒဝါက
Bema Shile solution, a good general Masjid al Haram Shida Mala, Makkah Shida Mala, Makkane Burupiomle. Makkah face chin. Makkah, Makkane Pema, not the Pema, she the opposite. Facing Makkah. Facing Masjid al Haram. Okay. Now, Burupi no Panjaro Hakim Sure Pokuga. Hakim ibn Hizam sura pokua Diosago Jono Pyopjam Banu Abdul Dar sura Shide. Banu Abdul Dar ga Kuseyeta Tushiane Tua you like. You piro now Pancharo ala Tamanamia Mashida Nama Di Pokuga ala Hakim ga Bado Lesuro the Daro Naduago, young salite. Along the young sale, so Allah Tatain, Dirham Tatain, young salite. Adi the dingo, Allah tiny Muawiyah Takini, radiallahu ta'ala, and Wardaga Chare, Kachar to Pure Benehale, me Babino di Usago. Taga Koreshi la Kuseye Koreshi ona Kuminga Dirham Taine young like Dala so we do Suswere. So Hakim up Yam Piore, Hakim got Dimanata Muawiyare Syria the Piansa Yere, Hotere, Hokitum and Garuga, Darul Naduago, and the car. Nim yate pain sign so the Karangaroye pride ka Adima Shire. Tabame who Islam Chilare Katara Darun Naduang Aroye pride Mahudo, Aroye pride ka Takwa Takwa Chitwabi, Darunadua Shishi Mishishi, Darunadua Nga Pine so Nama Bama, Nimyam Mashigu, and Nama Takwa Shidoma. Na mimya te luphe me sura go ti da ja daru na duwa ne ba ma sai bu ala nga yaung lai de kwa ba phit leဟုတ်ပြီလား तू ကပြန်လိုက်တယ် तू ပြောတာမမှန်ဘူးလားမှန်တယ်ala da privilege da honor da dia da shi da ดูဖြစ်တယ်ပတ်စံရှက်ဒါတွေအကုန်လုံးကဂျာဟီလီယာမှာဖြစ်တဲ့ဥစ္စာကိုala မာဝီယာတကယ်ထင်နေတဲ့ဒါကိုထားရမယ်ဆိုပြီးထင်တယ်ဒါပေမဲ့ तू ကပြောကိစ္စမရှိဘူးငါတို့ဒါတွေဘာမှမလိုဘူး Islam Tamandamia Labi and Nama, Janoroga Bama, Babe Quatamushi, the Dion, Takua, Bequata Mushide, Naga Daru Naduago Paina, Naga Dalota, Dalota Bama, Mashipu, Naga Huanga, Khalifa, Nahu Abama, to Mishibu, Takua Beto Shide Surago, Tua, Jopia. Hobila. Tora, Maui, the Kingia, Rama Mapiona, no, was a paper. Hobila. Nataka Kusida, ala Makago Lare, Hashpatalu, she did the Jahiliya Chima. Muzdalifa Matur Tuajare, Mala, Hula Tuayare, Muzdalifa Sureniama, Maune, Yacharo, Muzdalifa Maune, Mauno, Tua Patama Uzo, Migua de Tonerima. Do they go a leon yawn so vido, Migua de Tombide. Payane Duria Laja Lesoro, Arafa Nebido, Maghrib Piloshi, Muzdalifa Lare Mala, Muzdalifa Nya, Adi Land Shama, to a Migua de Tombiro, do they go Pia Pere, Budu Lobido Benia, the Lambi Turaga, Budu Sagele, Koseiga Sagere, Tarona Duago Budu Sagele, Koseiga Sagere, Ala, Mitona Budu Sagele, Koseiga Sagere. Nataka Koseiga tu talong Shidinya tu tario tu ye ala tribe the Kulong Quraysh alongo coil call with about your dimanatown Banu Quraysh not people of Quraysh not on yare Atihare Chanoruare allow Shimya ala who are pit to pure Bada Piamesoin Chanoroa allow Shimya Any Najin Kit General allow Shimiaka, the Macago, General Little Air,
ဒီမကာကအမတမြင့်မြတ်တဲ့နေရာဖြစ်တယ်ဒီမကာကိုလာတဲ့လူတွေကအလ္လာဟ်ရှင်မြတ်ရဲ့တော်တွေဖြစ်တယ်မကာကိုလာတဲ့လူတွေကဟလာမကာကိုလာတဲ့လူတွေကအလ္လာဟ်ရှင်မြတ်ရဲ့အဲ့တဲ့တော်တွေဖြစ်တယ်အလ္လာဟ်ရှင်မြတ်ရဲ့ဟလာအဲ့တဲ့တော်တွေကိုကျွန်တော်တို့မှာတာဝန်ရှိတယ်သူတို့ကိုပြုစုဖို့သူတို့ကိုဟလာရိုးရိုးတည်တည်နဲ့ hospitable ဖြစ်ဖို့ကျွန်တော်တို့မှာတာဝန်ရှိတယ်အခုချင်းနေစငါတို့လာတဲ့လူတွေကိုအစာတောက်တွေရောဟလာတောက်ရည်တွေရောဘာတွေရောအားလုံးငါတို့တာဝန်ယူမယ်ငါတို့ကိုရိရှ်ကတာဝန်ယူမယ်သူတို့ပြန်သွားတဲ့အထိဒါတဲ့နေ့ကနေပြန်တဲ့အထိကိုသူတို့စားဖို့တောက်ဖို့အားလုံးကငါတို့တာဝန်ဆိုပြီးတော့သူကညညာလိုက်တယ်ဘာဖြစ်လို့လဲဆိုတော့ငါတို့ရက်ကဒီမကာကိုပေးထားတယ်ဒီမကာကိုလာတဲ့လူတွေကအလ္လာဟ်ရှင်မြတ်ရဲ့ဧည့်သည်တော်တွေဖြစ်တယ်အဲ့ဒီဧည့်သည်တော်တွေကိုပြုစုဖို့ဧည့်သည်တော်တွေရဲ့လိုအပ်မှုကိုဆောင်ရွက်ပေးဖို့ငါတို့ကိုရိရှ်မှာတာဝန်ရှိတယ်ဆိုပြီးတော့သူကတခါတည်းညညာလိုက်တယ်အဲ့ဒီဥစ္စာကတခါတည်းဆက်သွားတယ်အဲ့ဒီချင်းနေစာဖြစ်လဲဆိုတော့သူတို့ကအစားအသောက်တွေပေးတယ်ဟလာရေခွဲပေးတယ်ခါဘာဖြစ်သွားလဲဆိုတော့ကိုဆေးကအတက်ကြီးလာရောကိုဆေးကအတက်ကြီးလာတော့ तू ကစဉ်းစားတယ်ဟာသူ့ရှိမှာသားတွေရှိတယ်သူ့သားထဲမှာအဗ်ဒุลမနာဖ်အဗ်ဒุลရှမ်စ်အဗ်ဒุลဒါဟလာရှိတယ်အဲ့ဒီမှာအဗ်ဒุลဒါကအကြီးဆုံးအဗ်ဒุลမနာဖ်နဲ့ဒါတွေအကုန်လုံးရေးကြည့်တမန်တော်မြတ်ရဲ့အမြင့်ဆက်တွေကျွန်တော်လာမယ်အခုပြောပြမယ်အဗ်ဒุลမနာဖ်နဲ့အဗ်ဒุลရှမ်စ်ကဟလာသူတို့ကိုယ်တိုင်ကနာမည်ကြော်ကြားတယ်သူတို့ကယူတာတယ်လူတွေကလေးစားတယ်သူတို့ကိုဟလာသူတို့မှာအဆင့်မြင့်လာရတယ်အဆင့်အမြင့်နဲ့လူတွေအားလုံးကလေးစားဆက်ဆံတယ်အဗ်ဒุลဒါကအဲ့ဒီလိုအဆင့်မရောက်ဘူးမရောက်တော့ကိုစိတ်ကကြည့်တယ်ဒီကောင်ကအဆင့်လည်းမရောက်ဘူးတခြားညီသူညီတွေလိုလည်းသူကမဖြစ်နိုင်ဘူးဆိုတော့သူကဘာလုပ်လိုက်လဲဆိုတော့ငါရဲ့ဟလာငါရဲ့ငါရဲ့တာဝန်ငါမရှိတဲ့နောက်မှာဟလာသူ့ကိုငါကခန့်လိုက်မယ်ဆိုပြီးတော့ခန့်လိုက်တယ်အဲ့ဒီအချိန်မှာအဗ်ဒุลမနာဖ်ကရောအဗ်ဒุลရှမ်စ်ကရောသူတို့ကဘာမှ objection မပေးဘူးသူတို့စိတ်မဝင်စားဘူးလုပ်ချင်တယ်ဟလာသူ့အဖေနေရာကိုလိုချင်တယ်ဆိုတော့စိတ်ဓာတ်မရှိဘူးဒါပေမဲ့အဗ်ဒุลဒါကိုပေးလိုက်တယ်ဘာလို့အဗ်ဒุลဒါကလူတွေကြားထဲမှာတိတ်ပြီးတော့မှုမခံရတဲ့အကြောင်းရင်ဖြစ်သွားပြီဆိုလို့ရှိရင်သူအားလုံးပြန်ပြီးလေးစားလာမယ်ဆိုပြီးသူကအဲ့လိုဒေါသနဲ့သူ့တာအကြီးကိုခန့်လိုက်တယ်သူတော့သူအဖေဆုံးသွားတယ်ကိုစိတ်ဆုံးသွားတဲ့အခါကျတော့အဗ်ဒุลဒါကတခါတဲ့ကိုစိတ်လိုမျိုးပဲသူ့ကိုလူတွေကပြန်ယိုသေးလာတယ်လေးစားတယ်သူက prestigious power သူ kingdom ဖြစ်သွားတယ်ကျွန်တော်ပြောသလိုပဲကိုစိတ်ကအဗ်ဒุลဒါကိုဟလာသူညီတွေလိုပဲလူတွေကိုလေးစားစေခြင်းတဲ့သဘောရှိတယ်အဲ့ဒါကြောင့်သူကပေးလိုက်တာဆိုတော့သူတို့ရဲ့ညီကိုတွေရှိတဲ့ဟလာနှစ်ယောက်တယောက်မှမငြင်းဘူးသဘောတူတယ်ဘာမှမပြောသူစိတ်ဝင်စားဘူးသူတို့နားလေတယ်သူတို့အကိုပေးတာကိုသူတို့မငြင်းပြဿနာမရှာဘူးသူတို့အဖေမရှိတော့လေဟလာပြဿနာမရှာဘူးဟာငါတို့အဖေမရှိတော့ကိုစိတ်မရှိတော့ဘူးငါတို့ခေါင်းဆောင်ဖြစ်ရမယ်မပြောဘူးရမဖြစ်ဘူးဒါပေမဲ့သူတို့ရဲ့ကလေးတွေရောက်လာရောသူတို့ရဲ့ကလေးတွေရောက်လာတဲ့အခါကျတော့အဗ်ဒุลမနာဖ်ကရဲ့ကလေးတွေဟလာအဗ်ဒุลရှမ်စ်ရဲ့ကလေးတွေကမချေနပ်ဘူးသူတို့ကဘာပြောလဲဆိုတော့ဒီမှာကြည့်ဟလာအကယ်တော့ဟလာသူတို့ရဲ့ cousin တွေရှိတယ်မင်းအဖေအခုဘယင်ဖြစ်နေတာတဲ့အဗ်ဒุลဒါကတကယ်တော့သူ့ကိုဟလာလူတွေကမလေးစားတော့သူ့ကိုနေရာပေးလိုက်တာတဲ့အခုကျွန်တော်တို့ငါတို့ရှိမှာဒီဟာကိုငါတို့နဲ့ဆိုင်နေငါတို့လည်းပိုင်နေဒီဘယင်ရဲ့အုပ်ချုပ်မှုကိုဟလာငါတို့ကအဗ်ဒุลမနာဖ်ရဲ့တာဟလာ
Abdul Shams ta khale de phit de nga ro le da ko pain sai mu shi de so tu taung so ro tu a chin chin saka mya ja yo badu ka saka mya da le ko se ye ta de ma ho bu ko se ye mi de ka saka mya ja de saka mya pi ro auk su na su pwe twa auk su de su a argo atudu ne deနောက်တစ်ခုအုပ်စုကအဗ်ဒူလ်မနာဖ်ကိုခေါင်းဆောင်ခံတယ်တဘောပေါက်လားသူတို့ထဲမှာအုပ်စုနှစ်စု꿰သွားတယ်အုပ်စုတစ်စုကတော့ကိစ္စမရှိသူ့အဖေပြောခဲ့တဲ့စကားအတိုင်းသူတို့အဖိုးပြောခဲ့တဲ့အတိုင်းအဗ်ဒူလ်ဒါကိုပဲဆက်ပြီးတော့ခေါင်းဆောင်လက်ခံတယ်တခြားအုပ်စုတစ်စုကဘာလို့လဲဆိုတော့မဟုတ်ဘူးအဗ်ဒူလ်မနာဖ်ကပို့ပြီးတော့မြင့်မြတ်တယ်အဗ်ဒူလ်မနာဖ်ကပို့ပြီးတော့နားလေတယ်လူတွေကပို့ပြီးတော့ယူတည်တယ်သူကခေါင်းဆောင်ဖြစ်သူ့နောက်ကနေပြီးတော့သွားပြီးတော့လုပ်လိုက်တယ်ဟိုဟာလုပ်တယ်ဘာပြောလဲဆိုတော့သူ့နောက်ကနေပြီးတော့တပည့်လက်ခံလိုက်တယ်အဲ့ဒီခေတ်ကဘာလုပ်ကြလဲဆိုတော့အဲ့ဒီအတွက်ကိုဒါကိုဘာခေါ်လဲဆိုလို့ရှိရင်ဟဲ့လားသူတို့ treaty ခေါ်တယ် treaty ဆိုတာစာချုပ်ချုပ်တယ်အဲ့ဒီစာချုပ်ကိုဘာစာချုပ်ခေါ်လဲဆိုရေမွေးစာချုပ်ခေါ်တယ် history မှာကျွန်တော်တို့ကသိရမယ်ကျွန်တော်တို့ history မရှိဘူးဆိုရင်မသိဘူးဆိုရင်ကျွန်တော်ဘာမှမသိဘူးကျွန်တော်တို့ဘာတန်ဖိုးမှမရှိဘူးဆိုတော့ဒါကျွန်တော်တို့ရဲ့ history ကျွန်တော်တို့ရဲ့ piece of history ကျွန်တော်နားလည်ရမယ်တခါအဲ့ဒီအကိုအဲ့ဒီစာချုပ်ချုပ်တာကိုဘာပြောလဲအဲ့ဒီစာချုပ်ကိုဘာခေါ်လဲစာချုပ်ရဲ့အဲ့လားရေမွေးစာချုပ်လို့ခေါ်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့ဒီစာချုပ်ချုပ်တဲ့အခါမှာသူတို့လက်ကအဲ့လားလက်ကိုအဲ့လားသူတို့ခွက်တစ်ခုတည်းမှာရေမွေးထည့်ထားတယ်သူတို့လက်ကိုဟလာလက်ကိုရေမွေးတဲ့မှာနစ်ပြီးတော့မှကာဘာကျောင်းတော်ကိုကင်ပြီးတော့ဟလာကာဘောကျောင်းတော်ကိုရေမွေးနစ်ပြီးတော့မှကင်ပြီးတော့ဆိုင်ထိုးတဲ့အတွက်ကြောင့်မလို့အဲ့ဒါကိုဟလာဘာပြောလဲစာချုပ်ကရေမွေးတွေ့တဲ့စာချုပ်လို့ခေါ်တယ်ဆိုတော့ဟုတ်ပြီလားသိပြီနော်တခါအဗ်ဒူလ်မနာဖ်ကိုကြည့်မယ်ဆိုရင်အခုအဗ်ဒူလ်မနာဖ်နဲ့အဗ်ဒူလ်ဒါနှစ်ခု꿰သွားပြီဟုတ်တယ်မလားအဗ်ဒူလ်မနာဖ်ဘက်မှာဘယ်သူတွေပါလဲဆိုရင်ဘနူအဆတ်တို့ရဲ့အုပ်စုပါဟလာဘနူအဆတ်ကဘယ်သူလဲသူသားပဲအဗ်ဒူလ်ဥဇ္ဇာကိုဆေယမီဟလာအဗ်ဒူလ်ဥဇ္ဇာရဲ့ပါရီအဗ်ဒူလ်ဥဇ္ဇာနဲ့အဗ်ဒူလ်မနာဖ်နဲ့ညီကိုဟုတ်ပြီလားအဗ်ဒူလ်သူတို့ကိုဆေယမီအဆတ်ကအဗ်ဒူလ်မနာဖ်ကိုအားပေးတယ်တခါဘနူဇဟရာဘနူထိမ်ဘနူဟာရစ်အားလုံးကဘယ်သူလက်ခံလဲဘယ်သူခေါင်းဆောင်ဆိုပြီးလက်ခံလဲအဗ်ဒူလ်မနာဖ်ရဲ့ tribe ကိုခေါင်းဆောင်ဆိုပြီးတော့တတ်မှတ်တယ်တခြားအုပ်စုတွေဖြစ်တဲ့ဟလာဘနူမဂဇူမ်ဘနူဆဟမ်ဘနူဂျဟမ်ဘနူဂျမာဘနူအာဒီအဲ့ဒါတွေအကုန်လုံးကဘာလုပ်လဲဆိုတော့ဘယ်သူဘက်ကလိုက်တယ်အဗ်ဒူဒါလောက်ကလိုက်တယ်ဆိုတော့အုပ်စုနှစ်စု꿰သွားတယ်အုပ်စုနှစ်စု꿰ပဲဒါပေမဲ့နောက်ပိုင်းကျတော့သူတို့နှစ်ယောက်ကတိတယ်ဟာငါတို့အုပ်စု꿰နေလို့ရှိရင်မဖြစ်ဘူးငါတို့အဖိုးကငါတို့ကိုညီညွတ်လို့ခဲ့ငါတို့ပြန်ပြီးတော့ညီညွတ်လုပ်ရမယ်ဆိုပြီးတော့သူတို့တဘောရပြီးတော့သူတို့မြည်တွေကပြန်ပြီးတော့စာချုပ်ချုပ်တယ်စာချုပ်ချုပ်ပြီးတော့တာဝန်ကိုခွဲလိုက်တယ်။ဘာခွဲလိုက်လဲဆိုတော့မက္ကာမှာလာတဲ့လူတွေကိုကျွေးတာတောက်တာတွေကိုပတ်သက်ရေနဲ့ပတ်သက်ပြီးတော့အားလုံးကိုဘယ်သူကတာဝန်ယူရမလဲအဗ်ဒူလ်မနာဖ်ကိုတာဝန်ပေးပြီးတော့ဟာလာကာဘာကျောင်းတော်ကိုအုပ်စိုးဖို့ကာဘာကျောင်းတော်ကိုဟာလာပြုပြင်ထွင်တိမ်ဖို့အတွက်ကိုဘယ်သူတာဝန်ပေးလိုက်လဲဆိုတော့ဘနူအဗ်ဒူဒါကိုပေးလိုက်တယ်ဆိုတော့နှစ်ခုတာဝန်ခွဲလိုက်တယ်ဘနူအဗ်ဒူဒါကကာဘာကိုတာဝန်ယူတယ်ဟလာအဗ်ဒူလ်မနာငါကာဘာကိုမင်းတာဝန်ယူငါကလူတွေကိုငါကူညီမယ်လာတဲ့လူတွေကိုငါချွေးမယ်လာတဲ့လူတွေကိုငါတိုက်မယ်ဆိုပြီးတော့အဲ့ဒီမှာသဘောတူညီမှုရသွားတယ်ဆိုတော့ကိုဆေးရဲ့သားတွေမှာဟလာခုနကျွန်တော်ပြောတဲ့အဗ်ဒူလ်မနာဖ်အဗ်ဒူလ်ဒါဆိုစု꿰သွားတယ်ဟလာ
Abdul Uzza bea ni pa le chono pyo tha bi aku tu ma tami le shi de tami 2 ယောက်le shi tu ro ye ame ga hubba ga Hulail ye tami Hulail ဆိုတဲ့ပုဂ္ဂိုလ်ရဲ့တမီ Hulail ကKhuzaဆိုတာငကိုကရှိတဲ့မကာကိုတိတ်ထားတာကိုကိုစေးကတိုက်ထုတ်ပြီးမောင်းထုတ်လိုက်တယ်မလားအဲ့ဒီအုပ်စုတွေကတချို့ကဘာပြောလဲဆိုတော့အဲ့ဒီအမျိုးသမီးက तू က powerful ဖြစ်တယ်ဘယ်သူကလဲသူတို့ရဲ့အမေ Hubba က powerful ဖြစ်တဲ့အတွက်ကြောင့်သူကဘာလုပ်လဲဆိုတော့ဟလာသူကြောင့်မလို့ဒီကိုစေးကအဲ့ဒီအဆင့်ကိုရောက်သွားတယ်ဆိုတော့ကျွန်တော်တို့ဘာသိရမလဲဆိုလို့ရှိရင်ဟလာအောင်မြင်မှုတဲ့ခေါင်းဆောင်ကြီးတွေကအနောက်မှာအမြဲတမ်းဟလာအမျိုးသမီးကအဖြစ်ပြေဝအားပေးတယ်မျိုးသမီးကကိုရင်းကလိုအပ်တယ်ဆိုတော့ကြည့်ရဒီမှာလဲကိုစေးကတကယ်တော့ဟလာခေါင်းဆောင်ကြီးဖြစ်ဖို့မဖြစ်နိုင်ဘူးသူ့အမျိုးသမီးကဒါမလုပ်ဘူးဆိုလို့ရှိရင်သူ့အမျိုးသမီးရဲ့အဖေဘက်ကဟိုလေသူကခူဇာဒါပေမဲ့သူ့ရဲ့တမက်ကိုသူကအားပေးပြီးတော့သူကခေါင်းဆောင်ဖြစ်အောင်လုပ်ခဲ့တယ်ဆိုတာကိုကျွန်တော်တို့သိရတယ်နောက်တစ်ခါအဗ်ဒุลမနာဖ်ကျွန်တော်တို့အဗ်ဒุลမနာဖ်ကိုသိနေတယ်ဘာဖြစ်လို့ဆိုဆလဝါတုလ္လာဟီဝဆလာမူအလိုင်ကအဒီယန်လာမယ်အဗ်ဒุลမနာဖ်ရှိမှာအဗ်ဒุลမနာဖ်ကဘယ်လိုလဲကိုစေးရတာဟုတ်တယ်မလားကျွန်တော်ပြောပြီးပြီသူတို့ကဘာတာဝန်ယူလဲမက္ကာမှာအဗ်ဒุลမနာဖ်ကဘာတာဝန်ယူလိုက်လဲခေါင်းဆောင်ကြီးကမက္ကာမှာလာတဲ့လူတွေကို तू ကတာဝန်ယူတယ်သူကဘာပြောလဲ तू အဖေပြောခဲ့တဲ့အတိုင်းကိုစိတ်ပြောခဲ့တဲ့အတိုင်းဒါတွေကတမန်အလောရှင်မြတ်အဲ့ဒါရဘ်ဘူလ်အာလမင်ရဲ့အဲ့တဲ့တော်တွေဖြစ်တယ်သူတို့ကိုစားဖို့တောက်ဖို့အားလုံးသူတို့လာတဲ့နေ့ကနေပြန်တဲ့အထိဘယ်သူကတာဝန်ယူလဲအဗ်ဒุลမနာဖ်ကတာဝန်ယူတယ်ဆိုတော့အဗ်ဒุลမနာဖ်ရှိမှာတာ၄ယောက်ရှိတယ်အဗ်ဒุลမနာဖ်ရှိမှာတာ၄ယောက်ရှိတယ်ဟာရှင်ကျွန်တော်ဟာရှင်ကိုမှတ်ထားအဗ်ဒุလ်ရှမ်စ်နောက်တစ်ခါအလ်မုတလစ်ဒီ၃ယောက်ကညီကိုဟုတ်လားဟာရှင်ရဲ့အဗ်ဒุลရှမ်စ်ရဲ့အလ်မုတလစ်ကညီကိုအရင်အမေဘယ်သူကလဲအာတိကာဆိုတဲ့အမျိုးသမီးမူရာရဲ့သမီးရဲ့အနေမွေးတဲ့ကလေး၃ယောက်ဘယ်သူကမွေးတာလဲအဗ်ဒุลမနာဖ်နောက်ပန်းတစ်ယောက်ရှိတယ်သူကနောက်အမျိုးသမီးတစ်ယောက်နဲ့မွေးတယ်သူနာမည်ကနောက်ဖယ်နားထောင်ဒါတွေအကုန်လုံးအရေးကြီးမှတ်မိရမမေ့ရဘူးနော်နောက်ဖယ်ကလည်းအဗ်ဒุลမနာဖ်ရဲ့သားပဲဒါပေမဲ့မိမနောက်တစ်ယောက်ဝါကီဒါဟလာမာကီဒါဆိုတဲ့အမျိုးသမီးနဲ့ရတဲ့ကလေးအဲ့ဒီကိုစိတ်မှာကိုစိတ်ရဲ့သားအဗ်ဒุลမနာဖ်ရှိမှာမိမ2ယောက်ရှိတယ်မိမ1ယောက်ကနေပြီးတော့သား3ယောက်ရတယ်သား2ယောက်ရသား3ယောက်ရတယ်တစ်ယောက်ကဟာရှင်နောက်တစ်ယောက်ကအဗ်ဒุลရှမ်စ်နောက်တစ်ယောက်ကအလ်မုတလစ်ဒါတွေအကုန်လုံးကျွန်တော်သိရမယ်နောက်ပိုင်းကျွန်တော်မပြောတော့ဘူးမှတ်ထားပါတခါနောက်မိမတစ်ယောက်ကနေရနောက်အမျိုးသမီးတစ်ယောက်ရှိတယ်အဲ့ဒီကနေဘာလို့လဲနောက်ဖီလ်ဆိုတော့နောက်ဖီလ်ရဲ့ဟာရှင်ရဲ့အဗ်ဒุลရှမ်စ်ရဲ့အလ်မုညီကို၄ယောက်၃ယောက်ကအမေတစ်ခုတည်းအောင်မွေးတယ်နောက်တစ်ယောက်ကနောက်တစ်ယောက်အမေအောင်မွေးတယ်ဆိုတာကိုကျွန်တော်တို့သိသွားပြီဒါကိုမှတ်ထားလိုက်ပါအဲ့လောက်ဆိုရင်ကျွန်တော်ဒီနေ့ဟလာလုံလောက်ပြီဘာဖြစ်လို့ကျွန်တော်တို့သိရမလဲဒါကျွန်တော်တို့ရဲ့ဟလာမိဘမျိုးဆက်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်မျိုးဆက်ကျွန်တော်တို့ရဲ့ history ကျွန်တော်တို့ရဲ့ဘယ်လိုလုပ်ပြီးတော့ဘာတွေဖြစ်လာလဲဆိုတာကိုမသိဘူးဆိုရင်ကျွန်တော်တို့တကယ်တော့ဟလာတမန်တော်မြတ်အကြောင်းကိုသိမှာမဟုတ်ဘူးတမန်တော်မြတ်ကဘယ်တော့မြင့်လဲဆိုတာကိုအရင်သိတော့မှဒါတွေကိုကျွန်တော်တို့နားလည်နိုင်မယ်ဆိုတာဖြစ်ပါတယ်ဟာဒါဝဆလ္လီလာဟူမအလာဆယဒီနာ
ونبينا وشفينا وحبيبنا محمد صلوات الله وسلامه عليه. اللهم صل على سيدنا محمد وعلى آله وصحبه ومن والاه. اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه. اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه. ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار. اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك لا نحصي ثناء عليك أنت كما أثنيت على نفسك. سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين.